အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုနောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်ကိုရှေလေးပြောထားတယ်ဒီ Bangladesh ကိုပြေးသွားတယ်ဗောနော်အာဒီစစ်သားနဲ့ရဲပေါင်းဗောနော်200ကျော်သွားပြီဆိုတဲ့သတင်းလေးရယ်ဒီသတင်းတွေကိုဘယ်လိုမျိုးဗောနော် Bangladesh media channel တွေရထားတယ်ဆိုတဲ့အကြောင်းလေးရယ်ဗောနော်နောက်ပိုင်းမှာဒီကျော်စိုးဦးကဗောနော်မြောက်ခင်ရမ်းမှာ YDF ရဲဗောနော်ဦးအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူကသူတို့တက်မလို့နဲ့မဆိုင်ပါဘူးဆိုတော့ဗျောင်းညင်းထားတဲ့ဗီဒီယိုဖိုင်ပေါ့နော်ဗျောင်းလေးဗျောင်းစားလုပ်ထားတဲ့ဗီဒီယိုဖိုင်ပေါ့နော်တကယ်ပဲရင်နာစရာကောင်းပါတယ်နော်အဲ့တော့ဘာဖြစ်ဖြစ်ပေါ့ပါကျွန်တော်တို့အားလုံးကသိပြီးသားပေါ့နော်ဒါပေမဲ့လည်းသူတို့လိန်ထားတဲ့အားတွေကိုကျွန်တော်မှတ်တမ်းအနေနဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးလိန်နေဆိုတော့ကျွန်တော်တို့ချက်လောက်တွားကြည့်လိုက်အောင်နော်အခုပထမအောင်ဆုံးတော့ကျွန်တော်တို့ကိုရှယ်လေးတင်ပြထားတဲ့ဗီဒီယိုအရင်ဆုံးတွားကြည့်လိုက်အောင်နော်ဟုတ်ကဲ့ဒီနေ့ညင်တွေ့နေရတဲ့အချိန်ဒီမှာတော့မြန်မာနိုင်ငံထဲမှာဖြစ်ပွားနေတဲ့ကြေပြတ်နေတဲ့ဒီလိုအဲ့ကြောင်းထနေတဲ့တိုင်းပြည်ကြီးအဲ့ဒီမှာဖြစ်နေတဲ့အချင်းဒီတင်မှာတော့မြန်မာစစ်ဘက်ဆိုင်ရာနဲ့ရဲတပ်ဖွဲ့တွေကတော့စစ်သားတွေရဲ့နီးစပ်ရာနိုင်ငံတို့ထွက်ပြေးခိုလုံနေကြဓာတ်တွေကိုတွေ့ရပါတယ်တရုတ်ပြည်ကိုထွက်ပြေးခိုလုံတာအိန္ဒိယကိုထွက်ပြေးခိုလုံတာထိုင်းကိုထွက်ပြေးခိုလုံတာယခုဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခိုလုံတာတွေကိုတွေ့ရပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုယခုဝင်ရောက်လာတဲ့အချင်းဒီတွေယခုခိုလုံပြီးသားသူတွေရောအလုံးပေါင်း238ယောက်ရှိတယ်238ပါเนาะဘင်္ဂလားဒေ့ရှ်အစိုးရကတော့တန်တမန်နီးကိုကျွမ်းကျင်စွာအသုံးချပြီးမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုတီးခန့်ဆောက်ဆိုင်ပြီးနားလည်ပေးကြဖို့တော့တက်ဆိုင်ရာဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေဆက်ဒေသလုံခြုံရေးတပ်ဖွဲ့တွေနဲ့ပြည်သူတွေကိုတော့မေတ္တာရက်ခံထားတာကိုတွေ့ရပါတယ်ဖနက်တော်မှာပါအောင်เนาะမြန်မာနိုင်ငံကထွက်ပြေးလာတဲ့ရဲတပ်ဖွဲ့ဝင်နဲ့စစ်ဘက်ဆိုင်ရာတပ်ဖွဲ့ဝင်တွေကတော့ကဘာအစင်တန်ဘလောက်ပြီးမမီတော့မပြောနိုင်လောက်အောင်ပဲဖနက်ပင်စီးဖို့မရှိဘူးလို့ထွက်ဆိုကြသလိုအဝတ်စားလည်းမရှိသလိုတာဝန်ထမ်းဆောင်ရမှာလည်းလုံလောက်ပြီးအဆင့်မီတဲ့ချက်ဝတ်တစားလို့ခေါ်တဲ့ equipment နေတော့မရှိကြတဲ့အခြေအနေပါစစ်သားလာပဲစစ်သားနဲ့လုံးဝမတူဘူးเนาะကျုံမတူမြနိုင်ငံစစ်သားကြည့်လာဘင်္ဂလားဒေ့ရှ်ကမှာတို့တော့လေ၎င်းတို့အားလုံးတပြေးညီထွက်ပေါ်ဒါကတော့စစ်ဘုတ်ချုပ်တွေကတော့အရန်ချမ်းသာနေတယ်လို့ဆိုပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုမြန်မာဘက်ကနေပြစ်ခတ်ရင်ကြားရောက်လာတာတွေကိုယခုဘင်္ဂလားဒေ့ရှ်နယ်ကြားဆောက်ဘိုဘူးကြီးအာလီဂူရှရာမာရက၎င်းတို့အနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့လုံခြုံရေးကိုအထူးပြုစိတ်မှဖြစ်ကြောင်းတစ်ဖက်နိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုလည်းနားလည်ပါကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုကြားရောက်လာတဲ့အခုလိုမော်တာဘုံးကြီးတွေအဲ့ဒီအရာကြောင့်ထိခိုက်ခံစားခဲ့ရတာတွေကိုတစ်ချိန်မှာတော့လူကြီးတွေကတန်ကင်းတမန်ကင်းနဲ့ဖြည့်ရှင်းကြရမှာဖြစ်ပါကြောင်းပြောတာကိုတွေ့ရပါတယ်။တဖက်မြန်မာစစ်တပ်ကမြေပြင်တပ်တွေမနိုင်တော့လို့ဝေဟင်ကိုပဲအသုံးပြုလာတဲ့အချိန်မှာရခိုင်ဒေသမှာရှိနေတဲ့နိုင်ငံခြားကုမ္ပဏီခေါင်မိုးတွေနဲ့ဂုလသမဂ္ဂဆိုင်ရာအသင်းအဖွဲ့တွေရဲ့ခေါင်မိုးတွေပေါ်မှာအခုလိုဆက်လုံးအကြီးတွေရေးချယ်ပြီးဖော်ညွှန်းနေရတာတွေ့ရပါတယ်။ရခိုင်ပြည်နယ်မြို့တော်များများနဲ့ဒေသအတော်တော်များများကိုကျင်းပွားအောင်ဘုံကျဲခဲ့ရခြင်းကတော့ရှက်ပြီးရှုံးလို့စစ်တိုက်နေတဲ့သဘောလို့နိုင်ငံတကာကရှုံးလို့စစ်တိုက်ပါတယ်အခုလိုမြန်မာစစ်တပ်ရဲ့လေရင်ဘုံနဲ့ကျဲပြီးအဖြူမဲမရွေးအကုန်လုံးထိခိုက်အောင်ပြစ်ခတ်တဲ့အထဲတဲမှာတော့မင်းပြားမျိုးရဲ့တိမ်ကုတ်တရာဖုံးတော်ကြီးကြောင်ကျင်းပွားသွားတဲ့အခြေအနေနဲ့ဘာသာရေးအဆောက်အဦတွေပျက်စီးသွားကုန်တာကိုတော့တွေ့ရပါတယ်ဘုံကြောင်တွေမှာဖျက်ဆီးတာနော်သူကဘာသာရေးဘာကြသူကလူမျိုးသားအော်နေတာတကယ်တော့သူဖျက်ဆီးတာပုံများသေးရဲ့နော်သို့တော့မြန်မာစစ်ဘက်က၎င်းတို့ဆောင်ရွက်ခဲ့ကြတဲ့တိုင်းရင်းသားဒေသတွေမှာဘာသာရေးအဆောက်အဦတွေကျောင်းနေ church ကျောင်းနေစတဲ့နေရာတွေကိုဘလောက်ပင်ဘုံကျဲခဲ့ပြီးတော့မှားယွင်းစွာဘုံကျဲသည်ပဲဖြစ်မတော်တဆထိခိုက်ဒါကိုတောင်းပင်တောင်းပန်ခဲ့တဲ့တမိုင်းအစဉ်လာမရှိဘူးလို့လည်းနိုင်ငံတကာသတင်းတော်တွေကထုတ်ပြကြပါတယ်မြန်မာစစ်တပ်ဟာ war on shame လို့ခေါ်တဲ့အရှက်တရားပေါ်မှာအရှက်ကွဲပြီးစစ်တိုက်နေရတာမို့လို့စပွဲဝိုင်းထိုးပြီးစကားပြောဆွေးနွေးပြီးမတည်တဲ့မတည်တိုက်မထိခိုက်တင့်ဓာတီကိုမထိခိုက်အောင်ဆောင်ရွက်မဲ့သဘောတော်မရှိပါဘူးလို့ပြောပါတယ်ညချင်းရုပ်တွေဟာပေါ့နော်အဲ့တော့ဒီမှာသူတို့ကတော့တကယ်တော့အကြံပတ်ဆက်စွာဖြင့်လုံးဝလုံနေတာတွေပေါ့နော်ဟုတ်ပြီဒါလေးကတော့ကိုရှယ်လေးပြောထားတဲ့အကြောင်းအလေးတွေဖြစ်တယ်ပေါ့နော်အဲ့ဒါကိုဒီမှာကျော်စိုးကဒီညနေမှာပေါ့နော်ဒီဘင်္ဂလားဒေ့ရှ်ကိုပြီးသွားတဲ့ဟာလေးကိုဝန်ခံထားတဲ့ဗီဒီယိုဖိုင်ရှိရပေါ့နော်ပထမတော့သူတို့ဝန်ခံပေါ့နော်အခုတော့ဝန်ခံလာခဲ့ပြီရခိုင်မြင်းနယ်မြောက်ပိုင်းပေါ့ဗျာရခိုင်မြင်းနယ်မြောက်ပိုင်းဒေသမြန်မာဘင်္ဂလားနေဆက်မှာရှိတဲ့နေသားဆောင် yes scan တွေ test scan နေသားဆောင် scan တွေဒီဆုတ်ပေးလိုက်တဲ့အခြေအနေရှိပါလေရခိုင်မြင်းနယ်မြောက်ပိုင်းတိုက်ပွဲအခြေအနေနဲ့ပတ်သက်ရင်ရခိုင်မြင်းနယ်မြောက်ပိုင်းမှာတိုက်ပွဲတွေကလုံးဝအရှိန်မကျသေးပါဘူးဒီနေ့မှာ A ကသူတို့ရဲ့ဒီသူတို့ရဲ့ဒီစစ်ရေးလှုပ်ရှားမှုသူရဲ့စစ်စင်ရေးလှုပ်ရှားမှုတွေကကျွန်တော်ရှမ်းမြောက်ဒေသမှာရှိတဲ့
ီမြောက်ပိုင်းဖွဲ့တွေရဲ့စစ်စစ်စင်မှုနဲ့တော်တော်လေးကိုဆင့်တူပါတယ်။နံပါတ်၁ချက်တမ်ပရိုရဲ့စကန်တွေကိုတို့အင်အားလုံးနဲ့တိုက်မယ်။နံပါတ်၂ဒီစကန်တွေကိုမတိုက်ခင်အဲ့ဒီစကန်အေရီယာတွေမှာရှိရဲ့အေရီယာကိုကျွန်တော်တို့ drop bomb နဲ့နေတိုင်းချမယ်။၃လေးရက်ဆက်ချမယ်။၃လေးရက်ဆက်ချပြီးသွားပြီဆိုရင်အောက်ဟုတ်ဒီတမ်ပရိုသားတွေကကျွန်တော်တို့ဒါကျွန်တော်တို့ drop bomb နဲ့ချတဲ့ခါကျတော့တို့ကဒီထမင်းချက်လို့မရအောင်ရေးတောက်လို့မရအောင်တော့အဲ့လိုအမြင်မပြတ်ချတာ။နောက်တဲ့တစ်ခုကကျွန်တော်တို့အဲ့မှာအားနေချက် weak point လို့တော့ပြင်ဖို့တော့လိုနေပြ။အဲ့ဒါကကျွန်တော်တို့ဘာလဲဆိုတော့ဒီရှမ်းမြောက်ဒေသမှာရှမ်းမြောက်ဒေသမှာရှိတဲ့ test scan တွေကို test scan တွေကိုကျွန်တော်တို့ဒီမြောက်ပိုင်းဘက်ကတိုက်တဲ့ခါမှာအဲ့ test scan ရဲ့ area ထဲမှာဒီတက်မော်သားတွေ၊ဘီသားစုဝင်တွေရှိတယ်၊ကလေးငယ်တွေရှိတယ်။အဲ့လိုကလေးငယ်တွေရှိတဲ့ခါကျတော့ကျွန်တော်တို့တက်မော်သားတွေကဘေးနောက်ဖောင်ဖြတ်တယ်လို့နောက်ကိုလှည့်ကြည့်ပြန်ကျွန်တော်စစ်တိုက်လို့မရဘူး။ဘာကြောင့်လဲဆိုတော့ငါရှေ့ပွဲမှာငါတေးလို့ရတယ်။သို့တော်လည်းပဲငါမိန်းမနဲ့ငါသားတေးလို့မရဘူး။ဒါတော့ခင်ဗျတူတူကိုကိုကျွန်တော်ဒီလိုစိတ်တော့ရှိကြမှာပဲ။ဒါကြောင့်ကျွန်တော်ဘင်းတော်ဖော်ပြတယ်လို့တိုက်ဖို့တော့လိုတယ်ဗျဒီနေရာမှာစောင့်ဝေးဖို့လိုတာပေါ့ဗျာကျွန်တော်အဲ့တော့ဒီမြောက်ပိုင်းဒေသမှာရှမ်းမြောက်ဒေသမှာဆိုရင်ကျွန်တော်လောက်ကင်မှာလက်နက်ချခဲ့ရတယ်ဘင်္ဂလားဒေ့ရှ်ပြေးလိုက်အိန္ဒိယပြေးလိုက်ထိုင်းပြေးလိုက်နေတော့သိတယ်ဟုတ်ပြီကျွန်တော်မြောက်ပိုင်းဒီတချို့သောနေရာတွေမှာဒီလိုမျိုးပဲဖြစ်တယ်ဘာကြောင့်လဲနံပါတ်၁ချက်အဲ့ဒီဒီတက်မော်ရဲ့ဒီအဝင်းဝိုင်းအေရီယာတွေမှာတက်မော်သားမိသားစုဝင်တွေရှိတယ်တက်မော်သားမိန်းမတွေရှိတယ်ပေါ့ဗျာအဲ့ရှိတဲ့ကကျွန်တော်တို့ကဒီစစ်ရှေ့ကိုဘလိုပဲတိုက်တိုက်ပြအဲ့တော့ဘလိုပဲတိုက်တိုက်နောက်ကွယ်မှာကိုသားသမီးနဲ့ကိုမိန်းမငှက်ကြည့်ရတော့ကျွန်တော်ကြည်တန်းကောင်းကောင်းမထွက်ဘူးနံပါတ်၄ချက်ကကျွန်တော်တို့တရားတူချင်းကျွန်တော်ထမင်းငတ်လို့ရတယ်ထို့တော်လည်းပဲဒီကျွန်တော်ဘူးစုခယူကလေးတွေကခင်ဗျထမင်းငတ်ကြပါအော်နေမှာအတအီနဲ့အော်နေမှာကျွန်တော်အဲ့ဒါကျွန်တော်နောက်ကိုပြင်ပြန်ကြည့်နေရတယ်အဲ့တော့ကျွန်တော်ဒီတာရကတွေကပေါက်ကက်ရှော့ပြောနေရှမ်းမြောက်ဒေသမှာလည်းမရှိမိသားစုတွေမရှိလို့မှဘင်္ဂလားဒေ့ရှ်တွေကိုဒီတိုင်းကိုလို့ယုံကြည်ကြတာဖက်တော်မပါနိုင်တဲ့ဟာအောင်နော်အဲ့တော့ဒါတော့သူတို့ပြောင်းလဲပြောင်းစားတဲ့ဟာပေါ့နော်ဒါပေမဲ့လည်းဝန်ခံသွားပြီဆိုတဲ့အကြောင်းသိအောင်ဒီလောက်ပဲကျွန်တော်ပြမယ်နော်ရှိတော့ရှိသေးတယ်အခုနောက်တစ်ပုဒ်ကတော့ဒီ YDF ရဲဘော်ဒီကိစ္စမှာသူဘလို့ပြောင်းလဲပြောင်းစားပြီတော့နော်ဘလို့မျိုးလိန်ညာထားလဲပေါ့နော်တော်တော်အသေးရစရာကောင်းတဲ့ဗီဒီယိုဖိုင်လေးပေါ့နော်အရှိကြီးတော့ရှိတာဟုတ်တယ်ဒါပေမဲ့ကျွန်တော်ပေါ့နော်သူလိန်နဲ့အပိုင်းလေးပဲကျွန်တော်ခဏလေးဖွင့်ပြမယ်နော်လူငယ်မျိုးသား၂ယောက်တပ်ဖြတ်ခံတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ NUG ရဲ့မီဒီယာတွေကတော့ဗျာ NUG ရဲ့မီဒီယာမျိုးကတိုင်းပြည်လုံးအသိတွေကတိုင်းပြည်ရဲ့အားလုံးမီဒီယာတွေအားလုံးလွင့်နေပြီအားလုံးကတက်ဖြတ်လို့ PDF နှစ်ယောက်သေးတယ်လို့သူကဆွဆွဲပြီးရေးသားတာတွေ့ရတယ်အဲ့တော့ဒီရုပ်သက်ဖိုင်ထဲမှာကျွန်တော်လေးလာတဲ့လောက်နဲ့ဆက်ဆက်တဲ့ကိစ္စတွေကိုတင်ပြပေးမှာဖြစ်ပါတယ်နံပါတ်၁ချက်ဖြစ်တယ်ဖြစ်စင်အောင်တို့ရဲ့ဒီစကားသံတွေကိုနားထောင်ရတာကကျွန်တော်ဒီရောဒေတာဂန်ဂောဒေတာမှာဖြစ်တယ်လို့ယူဆပါတယ်အဲ့တော့ရောဒေတာရောသားတွေအတန်ရောသားတွေအတန်ရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေမှာရောသားတွေရှိပါတယ်အဲ့တော့တို့လှမ်းပြီးတော့အတူတူတဲ့ကောင်မှာဒါတို့ကျော်ဒေတာကအတန်လို့ပြောပါတယ်ဒီအချိန်နဲ့ပတ်သက်ပြီးဖြစ်တဲ့နေရာကိုဒီ PDF တွေကမခွေးရိုက်ပြကြီးဂန်ကောမြို့နယ်မြောက်ခရမ်းရွာမှာဖြစ်တယ်လို့သူကပြောတယ်ဖြစ်တဲ့အချိန်ကကျပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ9ရက်နေ့မှာဖြစ်တယ်လို့ပြောတယ်အဲ့တော့သူရဲ့ဒီသူရဲ့ယူရချက်ပေါ့ဗျာအဲ့တော့ပြီးခဲ့တဲ့ဒီ2023ခုနှစ်နိုဝင်ဘာလ9ရက်နေ့မှာဖြစ်တယ်ဆိုရင်နိုဝင်ဘာဗျာနိုဝင်ဘာဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီဟိုလက်ရှိတော့ကျွန်တော်တို့ဒီဖေဖော်ဝါရီလ9ရက်နေ့မှာသူကထုတ်တာတွေ့ရတယ်အဲ့တော့ဘာကြောင့်ဟိုပြီးခဲ့တဲ့ဖြစ်စဉ်ဖြစ်တဲ့တလအတွင်းနှစ်လအတွင်းသုံးလအတွင်းမှာဘာကြောင့်မထုတ်ပြန်မဲနဲ့လက်ရှိကာလမှာဘာကြောင့်ထုတ်ပြန်တာလဲကျွန်တော်အဲ့ဒီအခြေအနေကိုကျွန်တော်ပြန်ရှင်းပြပါမယ်အဲ့မှာတို့ဒီတင်ပြထားတဲ့ဓာတ်ပုံတွေမှာဆိုရင်ရုပ်သံကလစ်ပေါ့ဗျာအဲ့ဒါတို့ခင်ဗျားတို့လည်းမြင်ပြီးသားဆိုတော့ကျွန်တော်ဒါတော့အကျေတော့မပြောတော့ပါဘူးဟိုမျိုးသားနေအောင်ဖမ်းခိုင်းရတယ်ဖမ်းခိုင်းနေနေရမှာတို့ကိုအတန်ကျိုးတွေတုတ်တယ်တန်ကျိုးတုတ်ပြီးလမ်းမပေါ်ဆွဲတယ်ဆွဲပြီးတော့နောက်ပိုင်းမှာနောက်ပိုင်းဒါတို့ထိတ်လုံးခတ်တယ်ပေါ့ဗျာထိတ်လုံးလည်းခတ်တယ်ဒါတွေ့ရတယ်ဒါပေမဲ့ဒါကြီးကတော့မြင်ငွေကတော့ကျွန်တော်တို့ဆိုးတယ်ပေါ့ဗျာအဲ့တော့အဲ့မှာဒီ PDF တွေကထုတ်ပြန်တာလေပြီးအခြားသောမီဒီယာထုတ်ပြန်ကြမှာဆိုရင်သူက uniform ပါဗျာဒီတက်မတော် uniform ဖြစ်တက်မတော် engine ပေါ့ဗျာအဲ့တော့ခင်ဗျာစစ်မြေပြင်မှာခင်ဗျာတက်မတော်ဒါလည်းကြာတာပဲခင်ဗျာအခုလက်နက်ကိုင်ဖွဲ့မြင်မှာအလုံးကြာတယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ပြင်းလွှားရင်းနဲ့ကျွန်တော်အဝတ်စားဖို့ပါလာတဲ့ဟာလေတိုက်ဝဲဖြစ်ရင်တော့ခင်ဗျာတိုက်ဝဲဖြစ်ရင်ခင်ဗျာချူချူတော့ပေါက်ချင်မရဘူးဗျာတိုက်ဝဲဖြစ်ရင်အားလုံးဝတ်နေရတဲ့ပြေးလွှားပြေးလွှားနေရတယ်ဒါစစ်တိုက်ဘူးလေလွယ်ပြောင်းလိမ့်တာနော်ပြောင်းလိမ့်တော့တိုက်ဝဲဖြစ်ရင်ခင်ဗျာကျွန်တော်တို့အဲ့မှာသွားပြီး service ဆွဲလို့လည်းမရဘူးဗျာအကုန်လုံးကအချိန်မြွေးရလာကျွန်တော်စက်ကမဲ့မှာဘာမှမဆိုဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့လက်နက်ကြီးနဲ့ပြည့်လက်နက်ကြီးစာမှန်လို့ပြည့်နေပြည့်မယ်လင်ရအပြည့်နေပြည့်မယ်အောက်ကမိုင်းနေမိလို့ပြည့်နေပြည့်မယ်ကျွန်တော်တို့အသက်တွေအချိန်ပြည့်ပါမှမဆိုဖြစ်သွားနိုင်တယ်ဘာမှမဆိုဖြစ်သွားအဲ့မှာတို့ရဲ့ဒီဓာတ်ပုံပြထားတော့ဗျာတက်မတော်ရဲ့ဒီအပေါ်ကတက်မတော် uniform ပေါ့ဗျာ uniform နဲ့ဆိုတော့ဒါတက်မတော်လုတ်ချက်ပေါ့ဗျာအဲ့တော့ဒီအင်ဂျင်တစ်ထည်ရောက်ဖို့တော့ခင်ဗျားတိုင်းစင်ရှိတဲ့သူမှဝင်လို့ရတယ်ဒီအင်ဂျင်ကိုဝတ်ခွင့်ရတဲ့သူကချားနေရတာပါနိုင်ငံတော်ကနေပြောနေတာပေါ့နော်ဒါပေမဲ့သူညာတာကိုကျွန်တော်ခဏလေးနားထောင်ကြည့်အောင်တို့ကအခွန်ပါလာနေပေးသွင်းမှဝင်လို့ရတဲ့အင်ဂျင်လည်းမဟုတ်ဘူးဗျစစ်မြေပြင်မှာဗျာခင်ဗျားတက်ဘော်သားတွေလည်းပြင်းလွှိုင်းနေကြခဲ့ရင်ကြခဲ့မှာပေါ့ဗျာနောက်ဆုံးခင်ဗျားတက်ဘော်သားတွေဒဏ်ရာနဲ့ကျွန်တော်တို့ဒီကြဆုံးလို့မြေမြုပ်ထားတဲ့အလောင်းတွေလည်းခင်ဗျားအဲ့ဒီကအင်ဂျင်ယူပြီးဒီကောင်လေးယူရချက်ရှိရှိဝင်လည်းဝတ်ထားမှာဗျာဒီလည်းမျိုးဖြစ်နိုင်တယ်နောက်ဒုတိယချက်ကအဲ့မှာလွှဲထားတဲ့ဒီအဲ့ဒီတက်ဘော်သားယူနီဖောင်းပေါ့ဗျာဒါတွေကဘယ်တော့မှတူမီတတ်မှတ်မတော့တက်မော်တာရဲ့ MA အုပ်စုနဲ့ကျွန်တော်တို့သူတို့ဆက်ဆက်တဲ့ဒီရက်တဖောက်ဆိုတော့ဗျာဒီ G3 အုပ်စုတွေပဲသူတို့တုံးတာများတယ်ဗျာအဲ့တူဖေဗူလာ9ရက်နေ့မှာဒီရုပ်သံဖိုင်ကဒါတော့ဒီလောက်ပါနော်ပြောတဲ့ဟာတွေအားလုံးက
ပြန်ပြီးတော့ဆွဲတဲ့ဟာလေးဆိုတော့ကျွန်မပြတော့เนาะဒါပေမဲ့ဒီမှာတိကိုင်းစီချင်တာဒီလိုမျိုးပြောင်းလဲပြောင်းစားပြီးတော့အချင်းချင်းဟို PDF ကိုPDF ချင်းပြန်တက်ပါလေဆိုတော့ပုံစံနဲ့ပြောင်းနေတဲ့ဟာတွေပေါ့เนาะအဲ့ဒါတွေကတကယ်ပေါ့เนาะအသေးအားပို့လဲကောင်းတယ်တကယ်ပြောင်းလဲပြောင်းစားတယ်ဘယ်လိုမျိုးစိတ်နှလုံးသားနဲ့လုပ်နေကြလဲမသိဘူးပေါ့เนาะဒါပေမဲ့လေဒီ bullet last တွေကခိုင်းနေဆိုတဲ့နေရာမှာအားလုံးအသိပိသားဖြစ်တယ်เนาะသတင်းလည်းထွက်ပိသားပြီးတော့ဒီမြောက်ခင်းရန်ဆိုတာကဒီ PDF တွေတွားလို့မရဘူးဘာလို့လဲဆိုတော့မြောက်ခင်းရန်ဆိုတာပြူစောတီတွေအုပ်စိုးတွေယူပါပေါ့เนาะပြူစောတီတွေများတယ်အဲ့တော့ အဲ့ဒီလိုအားနေဒီလောက်ဒီတောင်းထိပ်ပေါ်မှာပြူစဲသီးတွေထားချွတ်အောင်လုပ်လို့လဲပေါ့နော်ဒီလို PDF တွေတော်တော်များများအတိုက်ခံရတာပေါ့နော်အဲ့တော့သူဘယ်လိုပဲပြောပြောပေါ့နော်ဒီသတင်းကအားလုံးကတိပိသားဖြစ်တယ်သူဘယ်လောက်ပဲညံ့ညာပေါ့နော်ဒါမှတ်တမ်းနေနေပေါ့နော်ဒါပေမဲ့ဒီလောက်နာမည်ကြီးဒီလောက်ပြည်သူတစ်ခုလုံးသိနေတဲ့သတင်းတော်မှာဒီလိုပြောင်းလဲပြောင်းစားပြောရဲနေဆိုတော့ပေါ့နော်တော်တော်လေးပေ
ချစ်ရှိရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်မှပြန်တွေ့အောင်နော်